Idea Story Knowledge and Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာကျွန်တော်ခုပြောပြမယ့်အကြောင်းအရာလေးကတော့ဒီခန္ဓာကိုယ်ရောင်ရမ်းနာကျင်မှုကိုဖြစ်စေတဲ့ခုနှစ်ချက်ကိုပြောပြပေးသွားမှာပဲဖြစ်ပါတယ်အမတ်တမဲ့နာကျင်ကြိုက်ခဲခြင်းတွေဒီရောင်ရမ်းနာကျင်မှုတွေရှိကြခြင်းတွေကအသက်အရွယ်ကြီးခြင်းရဲ့လက္ခဏာတစ်ခုဖြစ်နိုင်ပြီးတော့ကြတော့ဒီလိုနာကျင်ရှိရောင်ရမ်းခြင်းရဲ့လက္ခဏာတွေကိုမကူတာပဲထားပါကနှလုံးရောဂါဖြစ်နိုင်ခြေကိုမြင့်တက်စေပြီးတော့ကိုယ်ခန္ဓာစနစ်ကိုလည်းကြာစင်းစေနိုင်တာပဲဖြစ်ပါတယ်ဒီလိုဖြစ်ရခြင်းကကျွန်တော်တို့ဒီဇီဝကာမဘေရာရဲ့ပုံမှန်7ပိုင်းတစ်ခုဖြစ်တဲ့ဒီအနေရှိတဲ့အရာမှားသမျှကိုခန္ဓာကိုယ်ကတုံ့ပြန်တဲ့အခါမှာခန္ဓာကိုယ်မှာပေါ့နော်ရောင်ရမ်းနာကျင်မှုတွေဖြစ်စေတာပဲဖြစ်ပါတယ်ဒီမကောင်းတဲ့ virus ပိုးတွေကင်ဆာဆေးတွေစတာတွေနဲ့ခန္ဓာကိုယ်ကထိတွေ့တဲ့အခါမှာဒီသွေးဖြူဆေးတွေကိုစိုက်ကိုဆွဲထုတ်တဲ့ cytokine လို့ခေါ်တဲ့ရောင်ရမ်းဓာတ်ရုပ်ပစ္စည်းတွေကိုခန္ဓာကိုယ်ကထုတ်လုပ်ပေးတာပဲဖြစ်ပါတယ်အဲ့ဒီရောင်ရမ်းဓာတ်ရုပ်ပစ္စည်းတွေဟာရေတောအတွင်းမှာပဲနာရီပိုင်းတွင်ပျောက်သွားတဲ့အခါမှာရေတောရောင်ရမ်းနာကျင်မှုဖြစ်စေပြီးတော့ဒီရောင်ရမ်းမှုတွေကဇက်တိုက်ရှိနေမယ်ဆိုလို့ရှင်တော့ဒီနာတာရှိရောင်ရမ်းခြင်းကိုဖြစ်စေတာပဲဖြစ်ပါတယ်။ဒီဘာကြောင့်လဲဆိုတော့ဒီအစာတောက်ညာဖင်းခြင်းတွေဒီအထိုင်များခြင်းတွေဆေးလေးတောက်ခြင်းတွေအရက်တောက်ခြင်းတွေအဝါလွန်ခြင်းတွေစားရတဲ့မှုပုံစံစားတဲ့အချက်တွေကြောင့်မို့ဒီရောင်ရမ်းနာကျင်မှုကိုဖြစ်စေနေတာပဲဖြစ်ပါတယ်။သူတဲ့ဖြင့်တော့တက်ကြီးကြီးအိုတွေမှာပေါ်ပြောဖြစ်တတ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်အုံမင်းလာတဲ့အခါမှာကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေဟာဒီလိုအကျိုးသက်ရောက်မှုတွေကိုခန္ဓာကြီးနင်းလာပြီးတော့ဒီရောင်ရမ်းနာကျင်မှုတွေပေါ်ပြီးဖြစ်စေလာနိုင်တာပဲဖြစ်ပါတယ်။နေရွေစင်မှာဒီကျွန်တော်တို့နေထိုင်မှုပုံစံတွေမှားယုံခြင်းတွေအေးမဝခြင်းတွေအစာအစာစားသောမှုညံဖျင်းခဲ့ခြင်းတွေအမြဲမပြတ်စိတ်ဖိစီးမှုဖြစ်ခဲ့ခြင်းတွေကအသက်ကြီးလာတာနဲ့အမျှရောင်ရမ်းနာကျင်မှုကိုပေါ်ဖြစ်စေနိုင်တာပဲဖြစ်ပါတယ်။အဲဒီတော့ကြောင့်မို့ဒီနာတာရှိရောင်ရမ်းနာကျင်မှုကိုဖြစ်စေတဲ့လက္ခဏာခုနှစ်ချက်ကိုကျွန်တော်ခုပြပေးမှာဖြစ်ပါတယ်။အောက်ပါတိုင်းပဲဖြစ်ပါတယ်။ကြည့်လိုက်ကြရအောင်။နံပါတ်1အချက်ကတော့ပြမန်းနှွမ်းနေခြင်းပဲဖြစ်ပါတယ်။အသက်ရွယ်ကြီးရင်းလာတာနဲ့အမျှဒီပြမန်းနှွမ်းနေခြင်းတွေကမတက္ကနာဆိုတော့လို့ဖြစ်တတ်ပါတယ်။တကြီးရွယ်တော်တော်များများမှာသူတို့ရဲ့အသက်ရွယ်ရပါတော့ငခင်ပတ်မှာတေးတမွန်အိတ်တာကပုံမှန်လို့ထင်ကြပေမဲ့တကယ်တမ်းတော့မဟုတ်ပါဘူးခါဒီယန်မှာကျွန်တော်ရဲ့ခန္ဓာကိုယ်မှာအထူးခုဖြစ်နေတယ်လို့တတိပေးတဲ့လက္ခဏာတရားလေးဖြစ်နိုင်ပါတယ်ဒါကတော့သူတေသနာပြည့်တဲ့ရဆိုထားတဲ့အချက်ပဲဖြစ်ပါတယ်တကယ်အကြောင်းရင်းကတော့ခန္ဓာကိုယ်ကရောင်ရမ်းမှုကိုလော်လာတဲ့ဓာတ်ပေါင်းတွေရဲ့တက်ရောက်မှုတွေကိုဒီအလွန်ခဏရင်ရှိတဲ့အရာတွေကအုံနှောင်းရဲ့လှုပ်ဆောင်ချက်ကိုယုံနေသွားစေနိုင်လို့ပဲဖြစ်ပါတယ်ကြာရှည်နာတာရှိစိတ်ပီစီမှုတွေကြောင့်လည်းဖြစ်နိုင်ပါတယ်။အဲ့လိုဖြစ်တဲ့အခါမှာခန္ဓာကိုယ်ကရောင်ရမ်းမှုကိုဖြစ်စေနိုင်တဲ့ကော်တီဇောလို့ခေါ်တဲ့ဟော်မုန်းတွေကိုအဆင်မပြတ်ထုတ်လုပ်မှုကိုဖိရှားပေးဖို့အတွက်ဒီစိတ်ပီစီမှုတွေအပြင်အစားထိုးပေးတာပဲဖြစ်ပါတယ်။အဲ့ဒီအခါမှာစိတ်ပီစီမှုနဲ့အတူပြင်မနှွမ်းနေခြင်းကလည်းကပ်ပါလာတာပဲဖြစ်ပါတယ်။နံပါတ်2အချက်ကတော့ကြွက်သားကြိုက်ခဲခြင်းနဲ့ဆင်းမြင်ကြိုက်ခဲခြင်းတွေပဲဖြစ်ပါတယ်။ကျွန်တော်မနက်ခင်းမှာပထမဆုံးအေးရထကြိမ်ပဲဖြစ်ဖြစ်ဒီလေ့ကျင့်ခန်းပြင်းထန်တဲ့လေ့ကျင့်ခန်းတွေလုပ်ပြီးတဲ့အခါမှာပဲဖြစ်ဖြစ်အနေငယ်ခန္ဓာကိုယ်တောင့်တင်းနာကျင်မှုကတော့ခံစားရတာကပုံမှန်ပဲဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့အစ်စ်တွေကြွက်သားတွေနာကျင်ခြင်းတွေကအကြောင်းရင်းမရှိပဲဖြစ်နေတယ်ဆိုပါကပြီးတော့အဲ့ဒီနာကျင်မှုတွေကရပောင်းများစွာပဲဖြစ်ဖြစ်ရေတသက်ပတ်ကြာရေထိကြာရှည်စွာဖြစ်နေတယ်ဆိုပါကဒါကနာတာရှည်ရောင်ရမ်းကြီးရဲ့လက္ခဏာတစ်ခုလည်းဖြစ်နိုင်ပါတယ်ဖြစ်နိုင်ခြင်းအရှိဆုံးတရားခံရှိပါသလားရှိပါတယ်အဲ့ဒါကအစစ်မြင့်ရောင်ယောဂါကြောင့်လည်းဖြစ်နိုင်ပါတယ်ကိုခန်းဆေးတွေကအစစ်တွေကိုစတင်တိုက်ခိုက်တဲ့အခါမှာဖြစ်ပေါ်လာတာပဲဖြစ်ပါတယ်ဒီကျွန်တော်တို့အသက်60နှစ်တွေမှာအဲ့ဒီအစစ်မြင့်ရောင်ယောဂါကစတင်လည်းရှိပါတယ်အဲကျွန်တော်တို့ဒီရုပ်ပိုင်းဆိုင်ရာချစ်စေမှုတွေနဲ့အတူ serrated brooding CRP လို့ခေါ်တဲ့ရောင်ရမ်းမှုဆိုင်ရာတွေကိုစစ်ဆေးတဲ့ဒုချစ်စေမှုတွေအနေနဲ့ဆင့်ယောဂါကိုရှာဖွေနေမှာပဲဖြစ်ပါတယ်နံပါတ်3ချက်ကတော့အစအေးနဲ့ဦးလန်းချောင်းဆိုင်ရာပြဿနာတွေရှိနေခြင်းပဲဖြစ်ပါတယ်။ဒီလိုရှိနေခြင်းအားလည်းရောင်ရမ်းနာကျင်မှုကိုဖြစ်စေတာပဲဖြစ်ပါတယ်။အစာချက်လန်းချောင်းဟာရောင်ရမ်းခြင်းကိုခံစားရနိုင်တဲ့ပထမဆုံးနေရာများထဲမှတစ်ခုဖြစ်တယ်ဆိုတာကတော့ကျွန်တော်တို့သတိပြုမိရမှာပဲဖြစ်ပါတယ်။တကြီးရိုးတော်တော်များများကဦးလန်းချောင်းမှာရှိတဲ့ပဋိတိယတွေကိုနှောင့်ယှက်ဖြစ်စေနိုင်တဲ့ကျွန်တော်တို့ဒီပဏိစီဝဆေးတွေကိုမကြာခဏတုံဆွေးမိတတ်ကြပါတယ်။ရလအနေနဲ့ကတော့ဒီရောင်ရမ်းတဲ့ drop down တွေဟာသွေးကြိုးတွေကိုလေတကူဝေရောက်တဲ့အချိန်မှာကျွန်တော်တို့ဘိုင်ထဲမှာလေတွေရောင်ရမ်းတာတွေဝမ်းလျှောတာတွေဝမ်းချောက်တာတွေစားတဲ့ရောင်ရမ်းမှုတွေကဇက်တိုက်ဖြစ်ပေါ်လာတာပဲဖြစ်ပါတယ်။အဲ့ဒီအခြေအနေတွေကိုကျွန်တော်စစ်ဆေးဖို့အတွက်ဆိုလို့ရှိရင်တော့ serrated bloating လို့ခေါ်တဲ့ဒီ CRP ပေါ့နော်ရောင်ရမ်းမှုကိုဖြစ်စေတဲ့အရာတွေကိုစတင်စစ်ဆေးရမှာပဲဖြစ်ပါတယ်။နံပါတ်လေးအချက်ကတော့ကိုယ်လေးချိန်တိုးခြင်းကြောင့်လည်းရောင်ရမ်းမှုကိုဖြစ်စေနိုင်ပါတယ်။
အဝါလုံးချင်းကိုယ်တိုင်ကရောင်ရမ်းမှုကိုဖြစ်စေနိုင်ပါတယ်။ဘာကြောင့်လဲဆိုတော့အဆစ်တစ်ရှူးတွင်းမှာဒေါ်လောင်ထားတဲ့ခန္ဓာကိုယ်မှာရှိတဲ့ဒီကယ်လိုရီပိုရှင်မှုတွေဟာကိုယ်ခံဆဲတွေကိုတွန်းလာနိုင်တဲ့အတွက်ကြောင့်မို့ပဲဖြစ်ပါတယ်။အချိန်ကြာလာတာနဲ့မျှအဲ့လိုဇီဝဖြစ်စဉ်ရောင်ရမ်းမှုအခြေအနေတွေရှိနေခြင်းဟာတွေးရင်ဂလူးကို့စ်ပမာဏမြန်မာချင်းကိုလက်စတရောမြန်မာ
offer de ya yaw ye mu go mhit de se bi nalon twe jaw san ya yoga phit nai chi go le mhit tin pe ba de di nalon twe jaw san ya yoga phit nai chi go mhit tin pe de di size to gain lo kho de ko khan san ne daru pisi mya go le sou thau pe da be phit ba de chano ai yaw yan mu re go asa taw de ya ne tsin pyaung le nai ma de chano di ti ti re hindi hin ywe de ase san ne Pere, comma, tire, talent, sire, ne, naji, silu, mu, omega, de fatty, acid, jeware, assassari, pisu, sarigo, sardon, bejim, pin, yon, najim, hugo, genoro, chochabin, and my baby, pare, genocubio, get assassari, sardon, bejim, pisu, sarigo, don bejim, pin, and the yon, najim, hugo, pisse, the sea-related protein, nego, durema, yonet was in an abbey, pare, yon, mugo, chochabo, resolution, no. ဒီတခြားနီလန်းကောင်းနေလုပ်ငန်းရှင်တွေရှိပါတယ်သူတို့ဒီကိုလေးချင်းကြားဖို့လေးချင်းကလုပ်ပေးခြင်းပဲဖြစ်ပါတယ်နှလားလောက်ကြားတဲ့အထိကြွတာအကောင်းစီမဲ့လေးချင်းကောင်းကိုစငါးမိနစ်လောက်နေ့စဉ်လုပ်ပေးတဲ့သူတွေဟာလေးချင်းကမလုပ်ပေးတဲ့သူတွေအထိုင်များတဲ့သူတွေနဲ့နှိုင်းရှင်မဲ့ဆိုလို့ရှင်တော့တွေ့တဲ့မှာစိုက်စတိုကင်းလို့ခေါ်တဲ့ရောင်ရမှုပမာဏကိုလျှော့နေစေတယ်လို့ဆိုထားပါတယ်အဲ့
go pisse da bari. Naraja yon yam mujong, go kansani, don't be alare kama. The kanako seriga, mayons wa, that came with a jabari. The rheumatoid arthritis lo kore, semi yon yogari. Inflammatory vomitasi lo kore, or do immune sanya yogari go pisse na mari. Edibin, the loco gan seria. အေးမီဂျင်ပုံစံမျိုးဒီတုတ်ကွေးဘူးတွေကိုဝင်ရောက်မှုပုံပြီးတော့အကောင်းစီကဒီလိုဝင်ရောက်လာတဲ့အခါမှာအဲ့ဒီပုံမာတွေကိုကောင်းစွာမတုံ့ပြန်နိုင်တော့ပါဘူးအဲ့ဒီခါမှာကျွန်တော်တို့အမြဲတမ်းလို့အေးမီဂျင်နဲ့ဖြစ်ပေါ်လာတတ်ပါတယ်အေးမီတိုင်းမှာလည်းရတတ်ပတ်ကြာတဲ့အထိခံစားရနိုင်ပါတယ်ဒီရူမက်ထရိုက်အတိုက်တစ်စီတူတွေမှာတုတ်ကွေးဖြစ်နိုင်ခြေပုံများပါတယ်အဲ့ဒီပြင်နောက်ဆ
ကျွန်တော်တို့ရဲ့အနေထိုင်းမှာခြံနေမှာပြန်လဲကြိုးစားလိုက်ပါရခင်ဗျာ။ဒီလိုဖြစ်ရခြင်းကရောင်ရမ်းတဲ့အခြေပြချင်းတွေဖြစ်ပြီးတော့ဒီခဏကိုကတပြည့်မှုလွန်ခဲ့တဲ့ကုက္ကဆနစ်ကိုညွှန်ပြနေတာပဲဖြစ်ပါတယ်။အဲဒီတော့ကြောင့်မို့ရေပြားယောဂါကိုကိုယ်တိုင်ကုသယောမကပါဘူး။ရောင်ရမ်းမှုစံကျင်တဲ့နေထိုင်မှုပုံစံနဲ့ညှိထိုင်ကျင်သုံးမှုကလည်းအလွန်ရေးကြည့်တာပဲဖြစ်ပါတယ်။
ဒါချူလေ့ကျင့်ခန်းနေလုံဆောင်ခြင်းနဲ့တရားထိုင်ခြင်းနေနဲ့ယောဂစတဲ့ဒီအပန်းဖြစ်လုံရှားမှုတွေရနဲ့သင့်ဆက်ပြည့်စုံမှုစီမံခံခွဲနိုင်ပြီးတော့ဒီလိုရေမြတ်ပြဿနာတွေနာတာချေရောင်ရမ်းမှုတွေကိုဖယ်ရှားပေးနိုင်မှာပဲဖြစ်ပါတယ်။နမကွန်အချက်ကတော့ဗီတာမင်ဒီပမာဏနေပါးခြင်းကလည်းရောင်ရမ်းနိုင်ခြင်းမှုကိုဖြစ်စေတာပါတယ်။ဒီနေရောင်ခြင်းဗီတာမင်ဒီပမာဏနေပါးခြင်းဟာနာတာ
ကျွန်တော်တို့ရဲ့အနေနဲ့ဒီခန္ဓာကိုယ်ရင်းမှာရှိတဲ့ဒီရောင်ရမ်းနာခြင်းမှုကိုဖြစ်စေတဲ့စီယိုလက်တစ်ပရိုတင်းတက်ပိုပြီးမြန်မာပါတယ်ဗီတာမင်ဒီထွက်တဲ့သူတွေအနေနဲ့ဗီတာမင်ဒီပမာဏကိုမြင့်တင်မင်းဆိုပါကနာတာရှည်ရောင်ရမ်းခြင်းနှလုံးရောဂါဆီးကျိုးရောဂါအော်တိုအစ်မြူရောဂါပုံစံမျိုးနာတာရှည်ရောင်ရမ်းခြင်းနဲ့ဆက်စပ်နေတဲ့ရောဂါတွေကိုကြာချပေးနိုင်မှာပဲဖြစ်ပါ
ကျွန်တော်ပြောပြတဲ့အကြောင်းအရာလေးကိုနားထောင်ပြီးတော့ကြတော့ကျွန်မရဲ့ဘုဒ္ဓတရားစုံတရားရရှိလိမ့်မယ်လို့လည်းမျှော်လင့်ပါတယ်။ကျွန်မရဲ့ဘုဒ္ဓတရားရရှိခဲ့မယ်ဆိုလို့ရှိရင်လည်းတိုင်းထက်လုံးဝမ်းသာပီတိဖြစ်မိမှာပဲဖြစ်ပါတယ်။ကျွန်မရဲ့ဘုဒ္ဓတရားတို့ပွားပြီးစေချနာခြင်းကိုယ်ကြမှာခြင်းနဲ့ပြည့်စုံနိုင်ကြပါစေ။